တဲ့ဒီစိတ်ပိုင်းပေါ့နော်အသက်အရွယ်ရလာရင်ညာသွားဖြင့်ဟိုခံစားမှုတွေမျိုးမျိုးရှိတတ်တာပေါ့အထူးသဖြင့်အလုပ်လည်းမလုပ်တော့ဘူးမိသားစုထဲမှာပဲနေနေကြတယ်ပေါ့နော်နေနေကြဆိုကြာလာတဲ့ခါကျဘာဖြစ်လဲဆိုတော့ loneliness ပေါ့လေအထီးကျန်လာတာကြီးရှိတယ်အသားရည်သမီးတွေကအလုပ်လုပ်ကြတယ်မိတွေကကြောင်းသွားတယ်ကိုကတယောက်တည်းကြံနေတာကြီးရှိတယ်ဒါပြင်နိုင်ငံခြားရခြားတွေမှာလည်းဒီလိုတယောက်တည်းနေရသူတွေလည်းအများကြီးပေါ့နော်ဒါတွေလည်းရှိတော့အဒီခံစားမှုတွေဒါပေမဲ့ဒီဟာတွေကြံလာရင်ဘာဖြစ်လာနိုင်ဆိုတတိယလူတွေတိတ်ဖြတ်ကြည့်လာမြေယောဂါလည်းထူတယ်ပေါ့ကုန်ကြစိတ်ကလည်းများတယ်စေဘူးဝါကဒီဟာလည်းကုန်လာတယ်ပေါ့နော်စသဖြင့်ဒီဟာတွေများလာတော့မိသားစုပေါ်မှာလည်းသူကဟိုခံစားမှုကလူပိုကြီးတယောက်လိုဖြစ်နေရမျိုးလည်းဖြစ်တတ်တယ်ပေါ့တချို့ကြတော့လေပေါ့နော်အိမ်မှာမြီးထိန်ပေါ့နော်တရားအိမ်ကအလုပ်တွေလုပ်ရင်းနဲ့ဘာပဲပြောပြောသူတို့အတွက်ကတော့ဟိုတခုခုမိသားစုအတွက်ကောဒါမှမဟုတ်လေလူမှုပတ်ဝန်းကျင်အတွက်ပေါ့သူတို့ contribute လုပ်နေရပေါ့နော်သူတို့ကတခုခုအထောက်အကူဖြစ်နေရောတော့ဆရာတို့ကတကယ်တမ်းကဒီတက်ကြီးအုပ်စုပေါ့နော်တက်ကြီးအုပ်စုကိုဆရာတို့ကတက်နိုင်မြန် productive ဖြစ်ခြင်းလေနော် productive ဖြစ်ခြင်းလေဆိုတာကဘာလဲဆိုတော့ဥပမာအပြင်တချို့နိုင်ငံတွေမှာတက်ကြီးရဲ့လူတွေရွေးပြီးတော့part time job လေးတွေပေါ့နော်အချိန်ပိုင်းလုပ်နိုင်တဲ့အလုပ်လေးတွေကိုသူတို့ဝင်ငွေရအောင်လုပ်ပေးတယ်နော်သူတို့ညီငွေမှုပေါ့တယောက်တည်းနေရတာညီငွေမှုပြောင်းအောင်အိမ်ကိုစေတနာရှင်ပေါ့ volunteer လောအားရှင်အဖွဲ့လေးတွေကသွားပြီးတော့အဖို့ပြုပေးတယ်အိမ်မှုကိစ္စလေးတွေလုပ်ပေးတယ်ကြဒါဒီကအများကြီး social care ပေါ့လေလူမှုပတ်ဝန်းကျင်ကနေပြီးတော့ဒါသူတို့ပြန်ပြီးတော့စောင့်ရှောက်တာရှိတယ်အဲ့တော့ကြာလာရင်တော့သူပေါ့နော်တိတ်ပြီးတော့မိကိုရတဲ့ယောဂတွေထူလာတဲ့လူကြီးတွေမှာတော့တွေ့ရတတ်တာ depression ပေါ့လေနော်စိတ်ကြတဲ့ဝေဒနာတွေလည်းတွေ့လာတတ်ပါတယ်နော်အဲ့တော့အထူးသဖြင့်လူပိုကြီးလိုခံစားရတယ်ဟိုပို့ပြီးတော့ဟိုပြင်းကြီးညင်းငွေစွာတယောက်တည်းအချိန်ကုန်ရရင်ဒီဟာတွေကပတ်ဝန်းကျင်နဲ့ဆက်ဆက်နေသွားရင်ဒါဖြစ်တတ်တယ်ပေါ့အဲ့တော့ဆရာတို့ကသူ့ရဲ့ social environment ပေါ့လေဒီပတ်ဝန်းကျင်ကဒီတက်ကြီးရဲ့ဟိုတွေနဲ့လိုင်ရောညီတွေဖြစ်ရမှာပေါ့နော်အဲ့တော့နိုင်ငံရခြားနိုင်ငံမှာသူတို့ day care center တွေရှိတယ်လူကြီးတွေပဲစုပြီးတော့တွားလာတွားပြီးတော့အဲ့မှာတယောက်နဲ့တယောက် social interaction ပေါ့လေလူမှုရပေါင်းစပ်ဆက်ဆံတာတွေကဒါဆရာစောစောပြောတဲ့ဒီစိတ်ပိုင်းဆိုင်ရာကျန်းမာရေးအတွက်လည်းအများကြီး talk ကိုပြုပါတယ်အဲ့တော့ဆရာတို့တက်ကြီးရဲ့ဟိုဈေးကမ်းနေဆရာတို့လုပ်ခဲ့တယ်1996ခုနှစ်ကဗမာပြည်မှာပေါ့နော်အဲ့ဈေးကမ်းနေကအဓိကတက်ကြီးရဲ့လူတွေလာတယ်အဲသူတို့ချင်းချင်းစကားပြောရတယ်ချက်ချင်းဟိုသေးပေါင်ချိန်ပါညာပြီးပေါ့နော်ဒါဟိုကျမ်းမာရေးစစ်ဆေးပြီးဆေးတွေယူပြီးရင်သူတို့ပြန်မသွားခင်မှာဒါချင်းချင်းစကားပြောရတယ်ပြူရတယ်အိမ်ကလည်းထွက်လာရတယ်ပေါ့နော်အဲ့တော့သူတို့ကသဘောကတော့ဒီ socialize လုပ်လို့ရတယ်ပေါ့ဒါမျိုးပတ်ဝန်းကျင်လေးလိုပါတယ်အဲ့တော့ဆရာတို့ဘာလဲဆိုတော့ age friendly ဖြစ်ရမယ်နော်ဟိုဈေးကနေမှာလည်းလူကြီးတွေနဲ့ friendly ဖြစ်ရမယ်ဘာလို့လဲသူဒီလူတွေကမလွဲမသွေများလာတော့မှာများလာတဲ့လူတွေအဆင်ပြေဖို့အိမ်ကလည်းလူကြီးတွေတက်တောင့်တက်တာတွာလာနိုင်ချော်လဲတာနေအောင်ဒီလိုဟာဖြစ်အောင်ဆေးရုံနေရာလည်းဒီလိုပဲပေါ့နော်လူကြီးတွေအတွက်ဒီ fast track service တွေပေါ့နော်သူတို့ဦးစားပေးတဲ့အစီအစဉ်တွေဒါနေရာတိုင်းမှာပဲဒါတွေတွေရှိဖို့လို့အဲ့တော့စောစောမိကုန်းကိုဆရာပြန်ကောက်ရရင်စောစော mental well being မှာနော် depression ရနိုင်တယ်နော် depression ရနိုင်တယ်ညင်းငွေတယ်နော်အဲ့တော့ဒါတွေကိုဆရာတို့ဒီဟာအပြင်တခြားဘာဖြစ်နိုင်လဲဆိုတော့တွဲလာဆရာပြောတာဒီမှာပေါ့ mental well being မှာအရေးကြီးတာတစ်ခုကတက်ကြီးလာကြ80ကျော်အိုးစုကြောင်ဆိုရင်ဘာဖြစ်နိုင်လဲဆိုဒီမန်ရှာပေါ့အသိဉာဏ်မှတ်ဉာဏ်ယော်နေတဲ့ယောဂါပေါ့ဒီယောဂါတွေဖြစ်လာနိုင်ဖြစ်လာနိုင်တော့မိသားစုတွေကဒါတွေကိုကြိုပြီးတော့တည်တင်တယ်ဘာလို့ဆိုဆေးနဲ့လည်းဆရာတို့ကကူညီလို့ရတယ်တခြားဆရာတို့ပြုစုဆောင်လျှောက်တဲ့နီလန်းတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ဒါကိုဆရာစောစောစီးစီးတည်ဖို့ပေါ့ဆရာအိမ်မှာဆက်ဆက်ပြီးပြောနေတာတော့တချို့ယောဂါဝေဒနာတွေကတက်ကြီးတွေမှာဖြစ်တာစောစောစီးစီးမသိတာတွေကရှိနော်စောစောစီးစီးဘာလို့မသိလဲဆိုတော့ตัวตะบัวกูนิวโมเนียဖြစ်တယ်ပေါ့เนาะဖြစ်တယ်ဆိုပေမဲ့လည်းလူကြီးတွေမှာအဖျားမရှိတော့ဘူးအဖျားမရှိတော့ရဲ့ဘာဖြစ်လဲဆိုတော့ဆရာတို့ confuse ဖြစ်တယ်ခေါ်တာပေါ့ကြောင်ကတန်းဖြစ်တယ်ဒါမှမဟုတ်စကားမပြောတော့ဘူးဒါမှမဟုတ်မစားတော့ဘူးဆရာတို့ဘာနဲ့တူရောခလေးလိုဖြစ်သွားခလေးလိုပဲဘာမှမသိဘူးပေါ့เนาะမစားတော့ဘူးမတောက်တော့ဘူးနောက်မှယောဂါကြီးကြီးတဲ့မှာဖြစ်เนาะချော်လေးတယ်အာဆရာတို့ကယူယူလေးတယ်ပဲအောင်းမိတယ်ဒါပေမဲ့စစ်ကြည့်လိုက်တော့နှလုံးသွေးကြောပိတ်လို့เนาะအဲ့ချိန်မှာနှလုံးခုန်တာကမောက်ကမဖြစ်သွေးပေါင်ဖြစ်လို့ချော်လေးတာအဲ့တော့ယောဂလက္ခဏာရ typical မဖြစ်တော့ဘူးပေါ့เนาะပုံမှန်ဒီလာနေကြပုံစံအတိုင်းမလာတော့ဘူးဒါအဲ့ဒါတော့လူကြီးတွေကပြုစုဆောင်ရှောက်တူဒါလေးတွေကိုသိထားတင်ပါလေထို့နည်းတူပဲစောစော depression ဖြစ်လာပြီဆိုရင် dementia ဝင်လာပြီဆိုရင်เนาะလက္ခဏာလေးတွေထူကြလာဥပမာပြန် dementia ဝင်တဲ့ပစ္စည်းတွေမေ့လာတယ်စကားပြောတာပုံမှန်မှန်တော့ဘူး sentence တွေမေ့နေတယ်အခုပြောအခုမေ့နေ့အချိန်နေ့ညမသိတော့ဘူးเนาะအလုပ်တစ်ခုပဲထပ်ကတလဲလဲလုပ်နေတယ်เนาะအာမိသားစုကိုဆွဆွဲတယ်ငါပစ္စည်းတွေဟိုဟာယူတယ်ဒီဟာယူတယ်စသဖြင့်ပေါ့နော်နောက်သူ့ပစ္စည်းတွေကိုလည်းပို့ပြီးတော့ personality ပြောင်းလာတာပေါ့နော်ငါပစ္စည်းတွေကိုခိုးဝါမလား
เนาะตะคูกันนี่สัตว์ทั้งไอ้ลูกดาริยาดิเมนชามาตุยได้ตะบ่ดาริยาไส้ปั้นไส้ยาสร้างช่องหมู่มาตรุ่ยเอ่อปิ้วหมู่ซองเยปုံนี้ดิโหเสียรสร้างจี้ปี้รอโลอ่ะหิงโลอ่ะตะลูกเสียรจ้ํามายีสร้างช่องหมู่คันอยู่ด้วยมาZFM, caring for well-being.